Hello အားလုံးပဲမင်္ဂလာပါ United Show ကနေကြိုဆိုပါရစေ။လက်ရှိမှာ Telegraph ရဲ့ Jerry Percy ကနေပြီးတော့ Manchester United က Wolverhampton တင်းရဲ့အသင်းခေါင်းဆောင်နဲ့ Center Back ကစားသမားဖြစ်တဲ့ Max Kilman ကိုအသင်းရဲ့ဘက်ကစောင့်ကြည့်မဲ့စီးရင်နဲ့ကျွန်တော်တို့ထည့်လာပြီပေါ့။အဓိကအပြင်ကတော့နောက်တန်းမှာ Manchester United ခေါ်ခြင်းနဲ့ကစားသမားတွေကတခြားအသင်းတွေနဲ့အဆင်ပြေနေတာငွေကြေးများတာကြောင့်အများကြီးမတက်နိုင်တာကြောင့်လက်ရှိမှာ Wolverhampton တင်းရဲ့နောက်ကင်စားသမားဖြစ်တဲ့ Kilman ဘက်ကို Manchester United ကအာယုံစိုက်လာတယ်ဆိုတဲ့သဘောပါ။ဒီနေရာမှာ Wolverhampton ရဲ့ဘက်ကကျွန်တော်ဖူးတနည်းကတောက်ကြနေမှာ West Ham ရဲ့ဘက်ကပေါင်25တန်းနဲ့ခန်းလန်းတဲ့အရာကို Wolverhampton ရဲ့ဘက်ကပယ်ချခဲ့တယ်။ဒါအပြင် Newcastle ရဲ့ဘက်ကတော့ကစားသမားတစ်ယောက် plus နဲ့နောက်ထပ်ငွေကြေးလိုက်ပြီးတော့ခန်းလန်းတာတော့မှ Wolverhampton ရဲ့ဘက်ကပယ်ချခဲ့တာ။သူတို့ကတော့ဘောနော်ဒါ Ilio Anderson ရဲ့ plus နောက်ထပ်ငွေသားအမောင်းပမာဏတစ်ခုရဲ့ခန်းလန်းခဲ့တာဒီကစားမဖြစ်သူအတွက်ဆိုတော့လက်ရှိမှာ Wolverhampton ရဲ့ဘက်ကပယ်ချခဲ့တယ်။ဆိုတော့ဒီကစားမက28နှစ်ကျွန်တော်ရှိနေပြီဗောနော်28နှစ်ကျွန်တော်ရှိနေပြီ Wolverhampton အဓိကနောက်ခံကစားမတစ်ယောက်လည်းဖြစ်တယ်လို့ဒါအသင်းကောင်းဆောင်လည်းကျွန်တော်ဖြစ်တယ်ဗျာဒါအပြင်ကျွန်တော်ဗောနော်ဒီအနေထားကဘယ်လိုပြောမလဲစာချုပ် sorry စာချုပ်တွေပါလဲဈေးကွက်တန်ကြီးရဆိုလို့ရှိရင်လည်းယူရိုတန်း30ရှိပါတယ်เนาะယူရိုတန်း30ရှိပါတယ်ဆိုတော့အသင်းရဲ့ဘက်ကလီကစားမဖြစ်သူကိုကျွန်တော်ဒါဟိုလက်ရှိဗောနော်နောက်တန်းနဲ့ပတ်သက်လို့ကျွန်တော်တို့ ਨੇ တရင်ထွက်တဲ့ကစားမတွေမရတော့တဲ့အဆုံမှာအတွေ့အကြုံလေးရှိတဲ့အတွက်သူ့ကိုခေါ်ဖို့ကြိုးပမ်းနိုင်ချေရှိတဲ့အနေအထားမျိုးပါကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲယူရိုကလောလောဆယ်မှာဆိုလို့ရှိရင် Real Madrid တင်းကိုသူပြောင်းခြင်းကြောင့် Real Madrid တန်သူအသိပေးထားတယ်ဒါအပြင်တူရီဘူကလည်း Ineos တို့ပိုင်ဆိုင်တဲ့ Nice ရဲ့ကစားသမားဖြစ်တာကြောင့် UEFA ကဒီအပြောင်းအရွှေ့လုပ်ပိုင်ခွင့်ကိုပိတ်ပယ်လိုက်တယ်ဒါအပြင်ကျွန်တော်တို့ဘောနော်ဒီဘယ်လိုပြောမလဲ Gerard Brighty ကို Manchester United ရဲ့ဘက်ကဒုတိယတစ်ကြိမ်ကမ်းလှမ်းမယ်လို့ကျွန်တော်ပြင်ဆင်ထားပြီးမယ်လေပေါင်95တန်းမဟုတ်သေး၍ Everton ရဲ့ဘက်ကပယ်ချသွားဖို့ရှိတယ်။ဆိုတော့လက်ရှိ Manchester United ကပြစ်မှတ်ထားပြီးတော့ကျိုးပန်းနေတဲ့ Center Back တွေထဲမှာအသင်းတွက်အဆင်ပြေတာကတနည်းမဟုတ်တနည်းအချိန်ကြီးကမကောင်းတော့ဘူးဗျ။အဆင်မပြေကြတော့ဘူး။ဒီနေရာမှာ Wolverhampton ရဲ့နောက်ကင်ကစားမဖြစ်တဲ့ Max Kilman ဆိုတာကလုံးဝတကယ် highest level မှာရှိနေတာမျိုးတော့မဟုတ်ဘူး။သို့တော်လည်းပဲကျွန်တော်တို့ရွေးချယ်ကြမရှိတဲ့နောက်ဆုံးပေါ့နော်။ဒီကစားမဟာပိုကောင်းတဲ့ option တစ်ခုလည်းပြန်ကောင်းဖြစ်ကောင်းဖြစ်လာနိုင်ပါတယ်။ Premier League အတွေ့အကြုံလည်းကျွန်တော်တို့ရှိတယ်။ Wolverhampton ရဲ့ captain တယောက်လည်းကျွန်တော်ဖြစ်တယ်။နောက်ဒါအပြင်လက်ရှိနီးပြ West Ham ရဲ့နီးပြအသစ်ဖြစ်တဲ့ Julian Lopetegui ကိုတိုင် captain လုပ်ပေးခဲ့တဲ့နီးပြလည်းအောင်လည်းဖြစ်တယ် Wolverhampton မှာ။တကယ်လည်းပဲလက်ရှိ Premier League club အသင်းကြီးဂျာထဲမှာကျွန်တော်ဒီရေဘန်ဒီဘယ်လို appreciate လုပ်ခံတဲ့ကစားမတယောက်လည်းကျွန်တော်ဖြစ်တယ်။ဆိုတော့အသင်းကငွေအများကြီးတက်နိုင်ခြင်းမရှိတဲ့ဒီနေရာဒီအပြောင်းရွှေ့မှာကိုလိုချင်တဲ့ center back 2ယောက်ကနေ3ယောက်ကြာခေါ်ဖို့အတွက်အဆင်မပြေတော့တဲ့နောက်ဆုံးဒီကစားမကိုခေါ်ဖို့အတွက်မျက်စိကျလာတာလည်းဖြစ်ကောင်းဖြစ်နိုင်ပါလေ။ဆိုတော့ကိုရီတင်းကတော့ခက်ခဲတယ်ဗျာတိလာအလုပ်လုပ်ရတာ။ဘာလို့လဲဆိုတော့ခုနကကျွန်တော်ရှိမှပြောသလိုပဲကျွန်တော်တို့လိုချင်တဲ့ကစားမတွေကထားပါတော့ session နှစ်ရွယ်ဖြစ်တဲ့ Euro ဆိုလို့ရှင်အတင်းဘက်ကတကယ်သဘောကျတဲ့နေရာမှာပါတယ်။ဒါပေမဲ့ Real Madrid ရဲ့ proposal ကိုသဘောကျသွားပြီးတော့ကစားမက Real Madrid ကိုပြောင်းခြင်းတယ်။ Real Madrid နဲ့ကတော့ mission ခေါ်လို့ရမှာမဟုတ်ဘူးလောလောဆယ်မှာ။ဟုတ်တယ်မလားနော်။ဒါအပြင်ယူရိုကဘာလို့လဲတူဒီဘူကလည်းပဲကျွန်တော်တို့ဒါ UEFA ရဲ့ဘက်ကပိတ်ပင်လိုက်တယ်လေကျွန်တော်တို့ခေါ်လို့မရဘူးเนาะခေါ်လို့မရဘူးဆိုတော့လက်ရှိ Gerard Brighty ကလည်းပေါင်95တန်းမဟုတ်ဘူး West Ham ကဘာလဲဒီ Everton ကလက်ခံမှာမဟုတ်ဘူးဆိုတော့ Manchester United တွေအပြောင်းအရွှေ့အလုပ်လုပ်ဆောင်မှုကတော်တော်ကိုခက်ခဲနေတာဆိုတော့တခုတော့ရှိတယ်ပေါ့เนาะဒီကစားမကလည်းကျွန်တော်ထင်တယ်တော့လွယ်ချင်မှလွယ်မှာပါ Newcastle ရဲ့ဘက်က Ilio Anderson ရဲ့ plus နောက်ထပ်ငွေသားတစ်ခုရဲ့အလိုက်ပေးတဲ့တော့မှသူတို့ကဒီလက်မခံခဲ့ဘူးတခုရှိတာကတော့ Ilio Anderson ဆိုတာဘာကောင်းမှမဟုတ်ဘူးယာနော်ဘာမှမဟုတ်တဲ့ကောင်ရင်နောက်ထပ်ပေါ့နော်ငွေကြီးကမတန်တဆရေးပေးလို့ရှိရင်တော့ဘယ်လိုလုပ်ပြီးတော့ Wolverhampton ရဲ့ဘက်ကလက်ခံမလဲဟုတ်တယ်မလားဆိုတော့ဘာပဲဖြစ်ဖို့ Telegraph ရဲ့ဘက်က report လုတ်လာတာဖြစ်တဲ့အတွက်ဒီအပြောင်းအရွှေ့ဟာ Manchester United နဲ့တကယ်ကောင်းတဲ့အပြောင်းအရွှေ့စိတ်ဝင်စားဖို့ကောင်းတဲ့အပြောင်းအကြောင်းအရာဖြစ်ကောင်းဖြစ်လာနေတယ်ကျွန်တော်တို့က center back တွေအားဖြည့်မှရမှာတကယ်လည်းပဲ center back တွေကိုအားဖြည့်ဖို့ကြိုးပမ်းနေကြတယ်ဒါပေမဲ့လက်ရှိအချိန်ထိတော့ထိရောက်တဲ့ပေါ့နော်ကျွန်တော်တို့ဘယ်လိုပြောထိရောက်တဲ့ဆိုတာမျိုးထက်တကယ်အသင်းကိုရောက်လာနေတဲ့ center back တော့မရှိသေးပါဘူးထိထိရောက်ရတော့ကျွန်တော်ကြိုးပမ်းနေတာပဲနော်ကျွန်တော်တို့ကပါလေဒီ Gerard Brighty ကိုကန်လန်းတာမျိုးဒီအခုလက်ရှိထက်ပြီးတော့ကန်လန်းမှုလုပ်တာတွေကျွန်တော် Euro ကိုလိုက်နေပြီမဲ့လက်ရှိ Real Madrid ရဲ့ဘက်ကအားသာသွားတာတွေတကယ်တမ်းကတူရီဘိုကိုခေါ်ဖို့ကြိုးပမ်းခဲ့ပြီမဲ့ UEFA ရဲ့ဘက်ကခေါ်လို့မရဘူးလို့လုပ်တာတွေဒါဟာ Manchester United ရဲ့ဘက်ကထိရောက်တဲ့အပြောင်းအရွှေ့တွေကျွန်တော်လုပ်နေတာပဲကိုနဲ့တရင်ထွက်တဲ့ကစားသမားတိုင်းတော့ကျွန်တော် Manchester United ကခေါ်နိုင်မှာမဟုတ်ဘူးအဲ့လောက်ထိထင်ရအောင်လည်းတုံးရလိမ့်မယ်လို့ကျွန်တော်မထင်ဘူးနော်ဒါအပြင်ဘယ်လိုပြောမလဲသူဘယ်အသင်းကမှသူတို့နဲ့ထွက်တဲ့ကစားသမားတိုင်းကိုရအောင်ခွန်နိုင်စွမ်းမရှိဘူးဗျာ Manchester United တသင်းနဲ့မဟုတ်ဘူးတိုင်းမွေးကြုံနေရတာကဆိုတော့အသင်းရဲ့အပြောင်းအရွှေ့လှုပ်ဆောင်မှုတွေကစိတ်ဝင်စားတယ်ဆိုတော့အဆင့်မှာရှိမနေပဲနဲ့ကိုယ်တိုင်လိုက်ချိန်နေတာမျိုးတွေစကားပြောနေတာမျိုးတွေရှိနေတယ်ဆိုတော့ဒါထိရောက်မှုတစ်ခုပဲဒါဟာထိရောက်မှုကျွန်တော်ရှိတာပဲဆိုတော့လက်ရှိမှာဒီ Wolverhampton ရဲ့နောက်ကင်ကစားမဖြစ်တဲ့ Max Kilman နဲ့ပတ်သက်ပြီးတော့အသင်းရဲ့ဘက်ကဘယ်လောက်ထိထိရောက်မှုရှိအောင်ထပ်ပြီးတော့လှုပ်ဆောင်လာမလဲပဲကျွန်တော်ကြည့်ရမှာပဲနော်ဆိုတော့လက်ကြောင်လက်ရှိမှာ Center Back တီကအသင်းနဲ့တရင်ထွက်တဲ့ကစားမတွေအချိန်ကြီးအများကြီးမကောင်းတဲ့နောက်ပိုင်းမှာ
ယူနိုက်တက်ရဲ့ဘက်ကဝူဘန်နဲ့ရဲ့နောက်ခံစာမပြေတဲ့ Max Killman ကိုအမှန်ကန်ခေါ်ဖို့အတွက်ကြိုးပမ်းတော့မယ့်အနေအထားမျိုးပါ။ငွေကြီးကလည်းအဲ့လောက်ထိအများကြီးသုံးစရာလိုလိမ့်မယ်လို့တော့ကျွန်တော်မထင်ဘူးပေါ့နော်။ဒါပေမဲ့ West Ham ရဲ့ဘက်က25တန်ပေါင်25တန်နဲ့ကန်လန့်မှုကိုတော့ဝူဘန်အတန်ပယ်ချထားတယ်။ဒါကစားမရဲ့ဘက်ကလည်းပယ်ချခဲ့တယ်ထင်ပါတယ်တကယ်သူမပြောင်းကျင်တဲ့အတွက်ပေါ့နော်အဲ့အဲ့အသင်းကိုဆိုတော့ယူနိုက်တက်ရဲ့ကံလန့်မှုတွေတကယ်ရှိလာရင်ဒါဘယ်လိုဖြစ်လာမလဲကျွန်တော်ကြည့်ရမှာပေါ့ဗျာဆိုတော့ညီကတို့အနေနဲ့ရော Max Killman နဲ့ပတ်သက်ပြီးတော့ဘယ်လိုမြင်ကြလဲ Manchester United တကယ်ခေါ်ဖို့ကြိုးပမ်းနေတဲ့ကစားမတရားလို့မြင်ကြလားသူနေကြပါဆိုတော့ကြည့်ရှုပါပြီးတဲ့ညီကများလုံးကိုကြည့်သူများတွေပါတယ် Channel လေးကို Subscribe မနေရသူဆိုရင်နေပြီးတော့တောင်းဆိုပါတယ်နောက်ထပ်ဗီဒီယိုဒီမှာကျွန်တော်ပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးပါ